ဆောင်တို့ပါတီကိုကိုထွာကျွန်တော်မေးချင်တာပေါ့နော်အခုကိုဗစ်ဖြစ်တဲ့အခါမှာကျွန်တော်တို့နိုင်ငံမှာဟိုတံပိုးမြင့်ထုတ်ကုန်ဆိုတာမရှိဘူး heavy industry မရှိတဲ့အတွက် expo market တောက်သွားတဲ့ expo market ကိုအမြဲတမ်းအမကန်ဌာမန်းပေါ့လေအဲ့လိုမျိုးဖြစ်ပေါ်လာအောင်ဆ iammaru party ရကနေပြန်လို့ new plan ရှိလဲဆိုတာသိချင်ပါတယ်ခင်ဗျာကိုဗစ်အလွန်လူမှုစီးပွားပြောင်းလဲတူတောင်ချင်းကိုကျမတို့ရေးနေပါလားရှင် ဒါအရင်တော့ကျွန်တော်တို့ရေးခဲ့တာ2018ပေါ့နော်2018ကရေးခဲ့ကြတယ်ဆိုတော့ဒါကိုဗစ်မဖြစ်ခင်တုန်းကရေးခဲ့တာပေါ့ဒါပေမဲ့မူဝါဒဆိုတာတော့ဒီအနှစ်90လောက်ကတော့ဟိုအတားလေးပေါ့နော်အကောင့်ထဲပို့ရမှာဒီထဲမှာမူဝါဒမှာဒါလေးပြောလိုက်ပြီမြန်မာတို့အကောင့်ထဲပို့ရံအသေးစိတ်ပရိုဂရမ်တွေပေါ့ဒီလုပ်ငန်းအစီအစဉ်တွေလုပ်ငန်းစဉ်တွေဒါတွေလောက်ရောက်လာပါရှင့်နောက်အခုမေးတာကတော့ဟိုပါပါရှင့်ဟိုပါပေါ့ export oriented ဖြစ်ဖို့ပေါ့လေ export market ဖြစ်ဖို့လေ โอဒါตึกเจ็บပြတ်มาเลยရှင်เม้งก็ล่ะจ๊ะมาเอ่อจ๊ะมาခုအချိန်ရသလောက်จ๊ะมาတတ်နိုင်တယ်ခင်ဗျာစ조사ပြီးဖြေးပါမယ်ဆိုလို့ရှင် export market ဖြစ်ဖို့ဆိုရင်တော့အခုကတော့ covid 19ဆိုတာဒီကဘာဟိုကရယောဂါဆိုတော့ဒီကဘာလုံးခံစားနေရတာပေါ့เนาะเนาะအရင်တော့ကျွန်တော်တို့အခုရှိနေတာအထယ်ကျုပ်လုပ်ငန်းနေပေါ့အထယ်ကျုပ်လုပ်ငန်းနေမှာလုတ်လုတ်သားတွေအများကြီးအလုတ်ပြီးနိုင်တယ်เนาะအထယ်ကျုပ်လို့ပြောရင်အထယ်ပဲချက်တာမဟုတ်ဘူးအိတ်ချက်တယ်ဖနှတ်ချက်တယ်အရုပ်ချက်တယ်ပေါ့เนาะစသဖြင့်လူတွေအများကြီးလဲအလုပ်ငံပြီးနိုင်တယ်เนาะသူတို့တွေ ဒီဒီဆက်ယုံနေအတွက်ကုံချမ်းကတော့ဖြင့်ဒီပိတ်ဆားတို့ဘာတို့เจည်ธีတို့ဘာတို့စသဖြင့်ဓာတ်၄အကုန်လုံးဟာတရုတ်ပြည်ကလာတယ်ပေါ့နော်တရုတ်ပြည်မှာ2019ဒီဇင်ဘာဝူဟန်ကနေစပြီးတော့มาဒီဒီကိုဗစ်19ဖြစ်တဲ့အချိန်မှာဒီတရုတ်နဲ့ကျွန်တော်တို့ကုံသွဲရေးတွေပြတ်တောက်သွားတယ်ပေါ့ရှင်ပြတ်တောက်သွားတဲ့ခါကျတော့ဒီကုံချမ်းမရတော့ဘူးပေါ့နော်ကုံချမ်းမရတော့ဒီဆက်ယုံနေလဲဟိုါပေါ့စစ်ဆေးရတာပေါ့နော်ဆိုလို့ရှိရင်ဒီကိုဗစ်19ဆိုတော့ရောဂါကျွန်တော်တို့စီမကြောက်ရောက်ခင်ကို ဘာဖြစ်နေပြီလဲဆိုတော့ကျမတို့ကစီးပွားရေးအရင်ရိုက်ခတ်နေပြီ။အဲပြီးလို့ရှိရင်နောက်ပိုင်းပဲရောက်သွားလဲဆိုလို့ရှိရင်ဒီ US တို့ Europe တို့မှာကြီးကျယ်ဖြစ်တဲ့ပေါ့နော်။ Italy တို့ Spain တို့ America တို့မှာတော့ဖြစ်တဲ့ချိန်ကြတော့။ကြောင့်ဘာဖြစ်လဲဆိုလို့ရှိရင်ဒါကကျမတို့ရဲ့ market တွေပေါ့ရှင်။ကျမတို့ရဲ့ဈေးကွက်တွေပေါ့။ဒီကျမတို့အထည်ချုပ်တွေကနေတင်ဖို့နေတဲ့အတိုင်းပြည်တွေပေါ့နော်။ပို့ကုန်တွေတင်ဖို့နေတဲ့အတိုင်းပြည်တွေ။သူတို့ကမှာဖြစ်တဲ့ခါကြတော့လေကျမတို့အထည်ချုပ်ကိုထိတာပဲ။ဆိုလို့ရှိရင်ကျမတို့ရဲ့ထုတ်လုပ်မှုဂွင်းဆက်မှာကျမတို့ကခလယ်လောက်မှနေတာပေါ့နော်။ ແລະລောက်มาຫນີတော့ໂກຊິຫ້ກົ່ງຈັນໂພດແຕ່ຕ້າຍປິເພັດເດເກົຖິດາແບນາກົອະນອກກະဈေးກွက်ກູຖິດໍແລກົຖິດາແບບໍນໍອဲ့ລູດີຖິວ່າແລໄປໂລຊິນໍໂຮເທວແລທູຣິຊມກູໂຕໂຕລີຖິວ່າແລຊິດາດີຍາຖິແດສຸໄດ້ຂາຈາດາກະບາແນອ້ວຫນຖິດາບໍນໍຕຶຊຸຊອຍຫໍເລຍຍິນລາຍອີ່ຈີດີຕ້ອງແບງຄຣັບພິເດເມືອໂລບາໂລບໍນໍຕະແກ່ນຊອຍປົ້ມ ကသာနီရတော့ကျမတို့ကဒီပို့ကုန်မြင့်တင်ရေးလို့ပြောလို့ရှိရင်တော့မြန်မာပြည်မှာဘာလုပ်ခွဲလဲဆိုဟိုအရင်ပေါ့နော်ဦးသိန်းစိန်ဓမ္မရတို့ကရင်တော့အခုအစိုးရလက်ထက်လဲဆက်လုပ်တယ်ဟို National Export Strategy ဆိုတာရှိပါတယ်ရှင် NES ဆိုတာရှိပါတယ်ဒါပေမဲ့ဒါနိုင်ငံတကာမှာရှိတဲ့ ITC ပေါ့ International Trade အဲ Trade ဟို Commission လို့မျိုး Trade Center ပေါ့နော် ITC ကနေပြီးတော့မှလာပြီးကူညီတာဖြစ်ပါတယ်လာပြီးကူညီပြီးတော့မှဒီမြေပြင်မှာရှိတဲ့ဒီထုတ်လုပ်တဲ့လူတွေပေါ့နော်ကျမတို့ပြည်တွင်းထုတ်လုပ်တဲ့လူတွေ ဒီ uh, export item တွေဖြစ်ဖို့ထုတ်လုပ်နိုင်ဖို့အဲဒီဒီစီးပွားကူးသန်းဝင်ကြီးဌာနနဲ့ပူးပေါင်းပြီးတော့มาကျွန်တော်ဟိုဒီ NES ဆိုတဲ့ဒီ strategy ပေါ့เนาะ National Export Strategy အမျိုးသားပို့ကုန်မဟာဗျူဟာပေါ့ဒါလေးတော့ထုတ်သားပါတယ်ဒါပေမဲ့အကောင့်ထဲဖွင့်မှုပေါ့เนาะပြီးလို့ရှိရင်အကောင့်ထဲဖွင့်မှုဘယ်လောက်ကောင်းလဲပြီးလို့ရှိရင်ဒီဒီ export ထုတ်နိုင်မဲ့စီးပွားရေးလုပ်ငန်းအသေးအလက်လေးတွေဒီ SME လေးတွေပေါ့เนาะဒါတွေကိုနိုင်ငံတော်ကဘယ်လောက်ပံ့ပိုးလဲဆိုတော့အချက်နှစ်ချက်ပေါ့လဲမှူတီးပါတယ်ရှင့် နောက်တစ်ခုอ่ะบารีบารีบารีแลလှုပ်တင်แลဆိုလို့ຊິຍຈົ່ມລູနိုင်ငံອາຫຍဝင်ທີ່ຖານະလို့ປຽວລູຊິຍຈົ່ມລູနိုင်ငံອາໂຫດີດີອິນຕາຊັນາລຣີໂບນໍနိုင်ငံນະກາສັດສັນຍິຕຄຸແລລົ່ງຫນີຫໍບໍ່ຜູ້နိုင်ငံອາຫຍဝင်ທີ່ຖານະຫມໍມາມິລິຕຣີອັດແຕຊີສວາຊີແລດາສິດຕັນບໍ່ຊີແລອဲ့ລູເບບາຊີແລສຸເລບາອັດແຕຊີຊີແລສຸລູຊິອະລົກຕະມາດີນະປະຕັດໄປຫມໍທາວ່າລໍມຽມາລົກຕາດີ เออປີລູຊິຍມາເລເຊຍມາຍາແດ່ສິງກະໂປມາຍາແດ່ဆိုລູຊິຍອະ ય ေးຈ້ອງဆိုລູຊິຍດີອະລົກທະມາດີຫຍະໂຮກິສດີຕັນຍົງຫນີຍາຫນີປີດໍກຸນຍີເບບໍບໍນໍນໍຕະຄວາບາແລ້ວဆိုລູຊິຍເອດີລູດີລູໂຮວ່າບໍຊິຍກອມເມີຊເຄົາຊເລີດີແລ້ວຊິດີဆိုລູຊິຍອັນຫະດີຫຍາແລ້ວຈມໍໂຕອືຕໍຕໍດະແກ່ນຊິລູຊິຍດີປົກກຸມທົ່ວໂຮວ່າບໍປົກກຸມດີລົກພໍມ မဆန်ရှိမယ်ပဲရှိမယ်바ရှိမယ်ပေါ့ဥမာထားပါတော့ value added တွေလည်းရှိမယ်မြန်မာပြည်ဆိုတာဒီလိုမျိုးပစ္စည်းတွေထုတ်လုပ်နိုင်တဲ့တိုင်းပြည်ဖြစ်တယ်ဆိုတာနိုင်ငံတကာသိအောင်လုပ်ဖို့လိုပါတယ်ရှင်းအဲဒီမျိုးလေးတွေပေါ့ဆိုလို့ရှိရင်မဟုတ်လဲကျမတို့နိုင်ငံတော်စည်းရုံးနဲ့တန်ယုံတွေလိုက်ဖွှင့်နေပေါ့နော်ဆိုလို့ရှိရင်အစိုးရချင်းချင်းဆက်ဆံရေးတွေနိုင်ငံတကာဆက်ဆံရေးတွေလှုပ်ကြတာချင်းတူခုနကလိုစီးပွားရေးလေအဲ့အတွက်ကနောက်ကိုယ့်ရဲ့လှုပ်သားတွေအတွက်ကပြီးလို့ရှိရင်ဒီဒီစစ်တမ်းဆိုတာဒီဒီဒီ ဘောပေါတတ်မတော်ချင်းချင်းပေါတိုင်းပြည်တစ်ခုရဲ့တတ်မတော်ချင်းချင်းဟိုဆက်ဆံရေးတည်ဆောက်တာပေါ့ဒါတွေကိုထပ်ထဲဝင်ဝင်ကျွန်တော်တို့လှုပ်ရအောင်ဒါလေးတွေလဲကျွန်တော်တို့လို့တယ်ပေါ့နော်ပြီးလို့ရှင်ဥမာ tourism လို့ပြောလို့ရှင် tourism bot ဆိုတာရှိတယ်နော်မြန်မာ tourism bot ဆိုတာရှိတယ်ဥမာမလေးရှားဆိုလို့ရှင်ဟိုမလေးရှား truly asia ဆိုပြီးတော့ဥမာ cnn မှာကြော်ညာတယ်တကယ်ဟို bloomberg မှာကြော်ညာတယ်အဲ့လိုကြော်ညာတယ်လို့ကျွန်တော်တို့လဲကျွန်တော်တို့မြန်မာပြည်ကိုနိုင်ငံတကာကလာကြည့်အောင်ကျွန်တော်တို့ကြော်ညာတာလေးတွေလှုပ်ရအောင်ပေါ့ ဘုဂုံလို့ပြောလို့ရှိရင်ကျမတို့ကဒီ export ဟိုပါပေါ့ foreign and in ရှားတာပေါ့เนาะရှားတဲ့အချိန်မှာကျမတို့ကကိုယ့်ပစ္စည်းကိုရောင်းတာပဲမဟုတ်ပဲနဲ့သူများတွေလာလဲခြင်းအပြင်ကိုယ်မှမရွှေ့မပြောင်းနိုင်တဲ့တောတောင်သဘာဝရေမြေတွေရှိတဲ့အင်းလေးကန်ရှိတဲ့ဟိုပါပေါ့အင်းတော်ကြီးရှိတဲ့စတဲ့ဖြင့်ပေါ့เนาะဟိုပြီးလို့ရှိရင်ကျမတို့မြောက်ဦးတို့လို့ပုဂံတို့လို့ဒီကဲဟိုရှေးဟောင်းမြို့တော်ကြီးရှိတဲ့ဓာရီကိုပြဖို့လို့ပေါ့เนาะဓာရီကိုလှုပ်ဖို့ဆိုလို့ရှိရင်ကျမတို့အများကြီးတော့လှုပ်ရမှာပါရှင်။เนาะအဲ့ဒါကိုကျမတို့က အဲ့ကျမတို့ကျမတို့ပြင်ညာရှင်ဖွေရရေးဆွဲနေတာကဒီကိုဗစ်19အလွန်เนาะလူမှုစီးပွားပြန်လဲတီထောင်ခြင်းမဟာဗျူဟာပေါ့เนาะအဲ့ဒါရေးဆွဲတဲ့အချိန်မှာကျမတို့ကန္ဓာအလိုက်ရေးဆွဲနေပါတယ်ရှင်ကန္ဓာအလိုက်ဆိုတူရီဇင်ကန္ဓာပြီးလို့ရှိရင်ဒီဒီဆက်မှုကုန်ထုတ်ကန္ဓာအဲလေယာစိုက်ပျိုးရေးကန္ဓာเนาะတခြားဝန်ဆောင်မှုကန္ဓာပေါ့เนาะစသဖြင့်အဲ့ဒါဒီအများကြီးလုံးဝမှာပါရှင်အဲ့ပြီးလို့ရှိရင်ကျမတို့ဘာလဲဖိတ်ခေါ်ရမလဲဆိုရင် foreign direct investment လာကြအောင်ဖိတ်ခေါ်ရမယ်နိုင်ငံတကာရင်းနှီးမြှုပ်နှံမှု နိုင uh ်ငံတကာယင်းဤမျိုးနာဥမာဂျပန်လိုပြောလို့ရှိရင်ဂျပန်မှာတခက်နံမဲကြီး brand တွေအများကြီးရှိတယ်ဥမာကားလိုပြောရင်လည်းကြိုက်တဲ့ကားနံမဲပြောကျမတို့မြန်မာတွေအကုန်လုံးကအတိတည်းပေါ့နော်ဥမာ Toyota လာ Nissan လာ Honda လာ Mitsubishi လာ Suzuki လာအစသဖြင့်ဒါတွေကဂျပန် brand ကားတွေပေါ့နော်အဲ့လိုပဲနော် Panasonic ရှိမဲ့ပါရှိမယ်ဒါပေမဲ့ဟိုဒီအလှကုန်ဆိုလို့ရှိရင်လည်းကျမတို့ Chic Shadow တို့လို့ SK2 တို့လို့အစသဖြင့်ကဘာကျော် brand တွေရှိတယ်ဒါပေမဲ့ဒီနိုင်ငံဂျပန်လိုမြို့တိုင်းပြည်က တို့တိုင်းပြည်မှာထုတ်လို့ရင်အញ្ញမ်းသေးကြီးတယ်ရှင်းသေးကြီးတော့သူတို့ကဘာရှာနေလဲဆိုရင်သူတို့နဲ့မိက်ဖက်ပေါ့နော်သူတို့ brand တွေပေါ့နိုင်ငံတကာကိုတင်ပို့မဲ့အပစ်စီးတွေကိုကျမတို့ကကျမတို့မြန်မာပြည်လိုမျိုးဈေးပေါတဲ့ထုတ်လို့စေးဈေးပေါတဲ့တိုင်းပြည်မှာလာကျင်ကြတယ်လာကျင်ကြတယ်တကယ်တမ်းကျသူတို့မှလိုအားချက်ရှိတယ်ကျမတို့ဘာမเจ้าမဖိတ်ခေါ်နိုင်သေးတာလဲပေါ့နော်เนาะကျမတခါဆိုရင် jetro တို့ဘာလို့ပေါ့ jetro ဆိုတာဒီဂျပန်ကသူရဲ့ export သူသူရဲ့ထုတ်ကုန်တွေကို export လုပ်နိုင်အောင် ဘာပါလို့လဲဆိုတော့ဥမာ SK2 တို့လိုชีเชโร่တို ए ए ့လိုเนาะစသဖြင့်အဲ့လိုမျိုးတွေရကြတော့ဒီအแทးတွေကဟို skin care ပေါ့ရှင် skin care အမျိုးသမီးတွေကဒီအแทးတွေကဂျပန် brand ကိုလိမ့်တာပေါ့ဒါပေမဲ့အဲ့မှာ SK2 ထုံမဲ့ဒီဖန်ပလင်းတို့ဘာလို့ကြာသူကဟိုဣချိမားထုတ်တာဆိုလို့ရှိရင်အဲ့ဖန်ပလင်းတွေပါတွေသူတို့ကုန်ကြိုက်ဂျပန်မှာထုတ်တာနဲ့ဣချိမားမှာထုတ်တာနဲ့ဈေးအရမ်းကွာတယ် တော့အဲ့လိုမျိုးလေကျမတို့စီလာရင်ရတာပေါ့နော်ဆိုလို့ရှိရင် SK2 ဆိုတဲ့တကယ်ဖော်မြူလာတော့တို့ကလူတိုင်းကိုမပေးနိုင်ဘူးဒါပေမဲ့ဒီ SK2 ထုတ်မဲ့ဒီဒီပလင်းလေးတွေပလင်းလေးတွေဖာပလင်းလေးတွေအမျိုးစုံရှိမှာပေါ့အဲဒီဇိုင်းနေနဲ့ကျမတို့မြန်မာပြည်မှာကွန်တိန်နာပေါ့ဒီလိုဘူးလေးတွေလာထုတ်လို့ရတယ်ဆိုတဲ့ခါကျကျမတို့ကအဲ့လိုစဉ်းစားရမယ်နောက်တစ်ခါကျဟောင်ကောင်လို့ပြောလို့ရှိရင် jewelry industry မှာဟောင်ကောင်ကကမ္ဘာမှာတော့ဖဲအဲ့ဒါကဘယ်သူကလောက်သွားတာလဲဆိုလို့ရှိရင် British colony ကလောက်သွားတာ နော်ကျမတို့ဒီဒီကိုလိုနီဘာပေါ့အင်္ဂလိပ်ကိုလိုနီအောက်မှာကျမတို့မြန်မာလည်းရှိခဲ့တယ်ဟောင်ကောင်လည်းရှိခဲ့တယ်ပေါ့เนาะရှိခဲ့တဲ့အချိန်မှာဟောင်ကောင်ကဘာမှမထွက်ဘူးရိုးရိုးကျွမ်းနိုင်ငံပဲဒါပေမဲ့တัวအဲ့မှာအဲ့မှာသူသူရဲ့ British ကိုလိုနီထဲမှာကျမတို့လိုမြန်မာပြည်ကကြောက်တံဗရည်းများထွက်တယ်ကြောက်စင်းတွေထွက်တယ်အဲဆိုရက်ခါကြတော့ဒီမှာကြာတော့ဒီမိုင်းနင်းတွေပါတွေကိုလုတ်ပြီးတော့မှာတကယ် value added ကိုကြာဟောင်ကောင်မှာလုတ်ခဲ့ပေးတာဘာဖြစ်လို့လဲဆိုဟောင်ကောင်ကအဲ့လိုမှမထုတ်ခဲ့ရင်သူမှဘာစီးပွားရေးမှမရှိဘူး ကျွန်းနိုင်ငံပဲဖြစ်တဲ့ခါကြအခုချိန်မှာဟောင်ကောင်ကကဘာမာဒီ British Colony ရဲ့ Legacy ပေါ့နော်အဲ့တော့ဟောင်ကောင်ကကဘာမာ Jewelry Industry ကအရန်တိုးတက်နေတဲ့အချိန်မှာကျွန်တော်တို့မြန်မာပြည်ကဂျာတော့အောက်ကိုအရန်ကြာသွားပေါ့နော်ကြာသွားတော့ဒီဟောင်ကောင်မှာရှိတဲ့တကယ်ဟိုကဘာကျော် Jewelry Brand တွေရဲ့ Manufacturing Base ကဒီမှာလှုပ်လို့ရတယ်အမကြီးမှာပဋိိန်နေပေါ့နော်ဒီမှာပဋိိန်လှုပ်လို့ရတယ်နောက်တရုတ်ပြည်ဆိုရင်အခုနောက်ပိုင်းတရုတ်ပြည်ပေါ့နော်ဆိုလို့ရှိရင်တရုတ်ပြည်မှာရည်ဆိုလို့ရှိရင်ကျွန်တော်တို့ကြောက်စင်းနေပို့နေရလေ တော့จောက်เซ็งมาร์เก็ตရှိတယ်ကျမတို့ဒီမှာဘာပဲလုပ်လဲจောက်เซ็งလက်ကောက်လောက်จောက်เซ็งလက်စွပ်လောက်နောက်ကျမတို့ထုနိုင်တာဆိုဖះยุทธထုလောက်ပဲထုနိုင်တယ်တကယ်တမ်းဆိုလို့ရှိရင်จောက်เซ็งဆိုတာသူထွက်တဲ့ပုံစံကဟို irregular shape ပေါ့သူကြိုက်တဲ့ပုံစံထွက်တာလीမြေကြီးကြီးอ่ะအဲ့လိုထွက်တဲ့ခါအဲ့ shape ပုံ multi ပြီးတော့มาဒါလေးอ่ะဟိုဒီဒီဘယ်လိုပုံစံထွင်းလိုက်ရင်အလီလွင်เน้นဆုံးဖြစ်ပြီးတော့มา オーディセクアဝင်မလဲဆိုတော့ဒီဗဟုပညာတွေပါတယ်ပေါ့ဒါတွေကလည်းအရန်အရေးကြီးတယ်เนาะသူတို့တွေလာကြင်ပေါ့ကျမတို့ကကြောက်စင်းရောင်းမဲ့အစားကြောက်စင်းကိုဒီမှာဝယ်ပြီးရင်ဒီမှာထုတ်လောက်ကြပါပြီးလို့ရှင့်သူတို့စီရတကယ်ဗဟုကျွမ်းကျင်တဲ့လူဆရာတွေခေါ်လာကျမတို့မြန်မာတွေကိုတင်တင်ပြီးလို့ရှင့်ဒီကနေပဲပြန် export လောက်ကြပါအဲ့လို export procedure ကိုလွယ်လွယ်ကူကူဖြင်းအောင်ကျမတို့လုပ်ရမှာပေါ့เนาะအဲ့ဒါအများကြီးလုပ်ရမှာရှင့်မေးတဲ့အတွက် Jesus တင်ပါတယ်သို့တော်လည်းဖြင်းမဲ့ဆိုရင် sector လိုက်သူ့ဟာသူ့အများကြီးရှိတယ်ပေါ့เนาะ